စကိုင်းတိုင်းတမူးမြို့နယ်မြန်မာအိန္ဒိယနှစ်နိုင်ငံလက်ဆက်ကမြို့တစ်မြို့ကိုမေလ17ရက်မနေ့ကအပိဓာတ်သိမ်းပိုက်နိုင်ခဲ့တယ်လို့အမှတ်တပ်စစ်တီတာကသတင်းထုတ်ပြန်ပါတယ်။တိုက်ပွဲတွင်ရဲ21ဦးအလံဖြူပြလက်နက်ချခဲ့ပြီးရန်လူတေဆုံးနဲ့ဒဏ်ရာဆင်းရဲအတိမပြုနိုင်သေးပါ။အညက်ခံဖမ်းဆီးရမိသူတွေအတွက်စခန်းမှုရဲဥကြော်ကြော်နိုင်ဒူရဲဥကြော်ကြော်လွန်ဒူရဲဥမျိုးတန်းတို့ပါဝင်သည့်ရန်သူထံမှလက်နက်ငယ်26လက်60မမ12လုံးအင်နာက5လုံးရစ်ထွန်မိုင်း1လုံးစတေရှင်ဂျာမာ3ခုကြည်ရင်34ခုနဲ့ကြည်ချို့တင်းစီရမိသည်လို့အမှတ်တပ်စစ်တီတာကဖော်ပြပါတယ်။တမှုနယ်မြို့တမြို့မှာစေုပ်စုရဲ့အမှတ်28ချီလင်တိုင်ရင်ခလာရ28 SN ရှမ်းနေတမဟာ69တိုင်ရင်3ကတဲတပ်ဖွဲ့ရဲပူစောတိပူပေါင်းအင်အား250ခန့်အထိုင်ချတပ်ဆွဲနေတာဖြစ်ပြီးအဲ့ဒီစေုပ်စုကိုတမှုခရိုင်ကွက်ကရေးမှုဦးစီးပြီးတမှုခရိုင်တိုင်ရင်နဲ့အထူးလှုပ်ရှားတိုင်ရင်ကိုကိုကီအမျိုးသားတပ်မတော် KNAP အမျိုးသားလွတ်မြောက်ရေးတပ်မတော်LLA တမှုမြို့နယ်ပကဖားတို့ပူပေါင်းတိုက်ခတ်ခဲ့တာလို့ဆိုပါတယ်မြို့တမြို့ကိုတင်းပိုင်နိုင်မှုမေ9ရက်မနေ့9နာရီမှာစတင်တိုက်ခတ်ခဲ့ပြီးမေ17ရက်နေ့မနေ့ကအပိဓာတ်တင်းပိုင်နိုင်ခဲ့တာလို့ဆိုပါတယ်တမှုခရိုင်မြို့တမြို့ကစုပ်စုတချို့ကတော့ထွက်ပြေးသွားတယ်လို့မြေပြင်တိုက်ပွဲဝင်တော်လိုင်းရဲဘော်တို့ကပြောပါတယ်ရှင်မရခဲ့ဘောတော့ကိုမြို့တဲ့မြို့တဲ့မြို့ရဲ့တပ်ပတ်လည်းမှာသူတို့ကကတဲ့နဲ့ရှမ်းနေစကန်းနေရှိတာကြအဲမြို့တကူကာဝလထားတဲ့ဘောပေါ့အဲဒီမြို့တကူကာဝလထားတဲ့ဟာတွေကိုအကုန်လုံးကြားလိုက်ပြပြရခါကြတော့အဲဒီမြို့ထဲမှာကြတော့သူတို့အဓိကပေါ့ဒီခွေးတွေနဲ့ရဲတွေခွေးပြောပစ္စောတိရှင်းနေပေါ့အားလုံးပေါင်းပြီးရခါကြတော့အဲမြို့ထဲနေပြန်ခံတာပေါ့ပြန်ဆုပ်ပြဲသူတို့စကန်းကာထားတဲ့ကာကင်းနေအဲနေအကုန်ပြက်ခေါက်ပြီးတော့ဒီကာကင်းစကန်းနေပြက်ခေါက်ပြီးသူတို့မြို့ထဲနေပြန်ခံတယ်အဲနေရနေခဲမလို့တော့တခါကြတော့သူတို့ပြန်ပြီးဆုပ်ခေါက်ထွက်ပြေးပေါ့နော်အဲဒီမြို့တိုင်းတိုက်ပွဲအတွင်းစုပ်စုအလောင်းနဲ့လင်းနဲ့တချို့တင်းစီရရှိတယ်လို့ဆိုပါတယ်တိုက်ပွဲအတွင်းတော်လိုင်းရဲဘော်တို့ကြာဆုံးတယ်လို့လဲတော်လိုင်းအင်အားစုတွေကပြောပါတယ်အဲဟုတ်တယ်ကြာဆုံးတော့အဲကျွန်တော်တို့ဒီအလုံးမုံဒီကျွန်တော်တို့မဟာမိတ်ထဲဘုံတော့အလုံးကျွန်တော်တို့အလုံးပေါင်းတဲ့အချိန်မှာနှစ်ယောက်ကြာတယ်ဘုံရဲဘော်နှစ်ဦးကြာတယ်တဦးက6ရက်နေမှာကြာပြီးတော့တဦးကကြာတော့9ရက်နေမှာထပ်ကြာတယ်ဘုံတော့တမှုမြို့နယ်မြို့တမြို့ဟာအင်ဂျီထောင်ကြီးရှိတဲ့နယ်စပ်မြို့တစ်မြို့ဖြစ်ပြီးစောက်စုစကန်းရဲစကန်းအချင်းထောင်တွေရှိပါတယ်။တိုက်ပွဲဖြစ်နေချိန်အတွင်းစောက်စုကအချင်းသားတွေနဲ့မြို့တက်မြို့ဒေသခံတချို့ကိုဒဇာကန်ဖမ်းဆီးပြီးတော့ဆုတ်ခွာထွက်ပြေးသွားတယ်လို့ဒေသခံတွေကပြောပါတယ်။တမှုမြို့နယ်အတွင်းမှာတော့တော်လိုင်းအင်အားစုတွေကခပ်ပတ်မြို့ရန်ကြီးအောင်ဝီတုတ်ကဘာလုံးစီရီစတဲ့မြို့ရွာနဲ့စောက်စုစကန်းတွေကိုတင်ပိုက်ထားပါတယ်ခင်ဗျာ။ရာရီဥတုပူပြင်းမှုတန်ကြောင်းချွေးထွက်များပြီးရေထဲဆုံးရှုံးတာတတိလက်တာပင်ပန်းနွမ်းနေတာကြွက်သက်တာနဲ့အခြားသောအရေးပေါ်ကျန်းမာရေးပြဿနာတွေခံစားရနိုင်ပြီးအသက်ဆုံးရှုံးတဲ့တွေဖြစ်စေနိုင်ပါတယ်အထူးသဖြင့်တက်ကြီးကျွေးအိုးတွေကလေးငယ်တွေနဲ့ကျန်းမာရေးချို့တဲ့နေသူတွေဟာအပူတန်ကြောင်းကျန်းမာရေးအရာထိခိုက်နိုင်ခြေပုံများပါတယ်ဒါကြောင့်တနစ်တားရဲ့ပူဆုံးအခြေတွေမှာတတ်နိုင်ကြများပြင်မထွက်ပါနဲ့မဖြစ်မနေအပြင်ထွက်ရပါကလည်းနေအောင်တိုက်ရိုက်ထိပ်ပြီးမှုကာကွယ်ဖို့အထီးအုတ်ထုတ်စတဲ့အမိုးအကာတစ်ခုခုဆောင်ပါပေါ်ပါချောင်ချီတဲ့အယောင်ဖြတ်ဖြတ်ဝတ်တွေကိုသာဝတ်ဆင်ပါနေပူတွေကလာပြီးချက်ချင်းရေချိုးတာမျက်နှာတက်တာဥကောင်းနဲ့လေပင်ကိုရေလောင်းတာမျိုးမလုပ်ပါနဲ့ခန္ဓာကိုယ်ပူချိန်ကွာချက်ရုတ်တရက်မြန်ဆန်ခြင်းကအပူရှက်တာနဲ့ဥနောက်တွေးကြောပြက်တာတွေဖြစ်စေနိုင်ပါတယ်